မင်္ဂလာပါခင်ဗျာ PK Dev Blog ကကျေးဇူးပါကျွန်တော်ကျော်တော်ဟိမအကျွန်တော်ဒီဗီဒီယိုမှာတော့အခု M version window တွေကအခုနောက်ပိုင်းမှာတော်တော်လေးခက်စားရတာကိုတွေ့ရတယ် reviewer တော်တော်များဒါမှမဟုတ် blogger တော်တော်များကဒါတွေတဖြည်းဖြည်းနဲ့မိတ်ဆက်လာတယ်ပေါ့နော် indie RI မိတ်ဆက်လာတာကိုတွေ့ရတယ်အားအကြောင်းပဲအခုကျွန်တော်အရင်မှာပြီးတော့သုံးပေးပြခဲ့တဲ့ Snapdragon 8 Elite processor ပါတယ် Vivo S50 2024 version အဲ့ဒီ version ကိုကျွန်တော်မှာပြီးတော့စမ်းသုံးပြခဲ့တယ်တလားလောက်ပေါ့နော်တလားကြော်သွားပြီးခုဆိုလို့ရှိရင်အဲ့လိုလောက်စမ်းသုံးပြခဲ့တယ်အဲဘလို့နေလဲဘလို့နေထားရရှိလဲဝယ်တင်လာဘာညာတရကကျွန်တော်ရဲ့အထင်မြင် user ချက်တော်တော်များများကိုကျွန်တော်အခုဒီဗီဒီယိုမှာအသေးစိတ်ပြောပြပေးတော့မှာဖြစ်ပါတယ်အဓိကကတော့ကျွန်တော်ဒီ Snapdragon 8 Elite အကြောင်းကိုသိချင်လို့မှာလိုက်တာဖြစ်ပြီးတော့ဒီ laptop မှာကဒီ M chipset ပါဝင်တာဖြစ်ပါတယ်အဲ့ဒါကြောင့်ဒီ Windows on M ဆိုတဲ့ဒီ Windows ကို M version ပေါ့နော်အဲ့ဒါကအလုပ်လုပ်တာဖြစ်ပြီးတော့အဲ့ဒါကိုဘယ်သူကနောက်လိုက်တယ်မသိဘူးပေါ့နော် M2 ဆိုပြီးတော့လေခေါ်နေကြကြားလိုက်တယ်အဲ့ကြောင့်ဘာပဲဖြစ်ဒီမှာကဒီ M2 ပါဝင်မှာဖြစ်ပါတယ်အဲ့တော့ Windows on M ဆိုတာကအရင်ဟာရင်းနဲ့မတူဘူးပြသေးလား chipset တစ်ခုလုံးကပြောင်းသွားတာမို့လို့ကျွန်တော်တို့ပုံမှန်အသုံးပြုနေကြ Intel တို့ AMD တို့နဲ့ကလုံးဝကွာခြားမှာဖြစ်တယ်စမတ်ဖုန်းမှာသုံးတဲ့ chipset ကိုသုံးထားတာဖြစ်ပြီးတော့ Windows တင်ပေးထားတယ်လို့တော့ပြောလို့ရတယ်ဗျအခုမြင်ရတဲ့အတိုင်းပဲပေါ့နော် Power Vice Snapdragon 8 Elite ဆိုပြီးတော့အခုတခါတည်းသူတို့ကရေးပြီးထားတာကိုတွေ့ရတယ်အဲဒါကြောင့်ဘာတွေကွာသွားလဲဘယ်လိုအနေထားတွေရှိလဲဆိုတာကိုပြောရမယ်ဆိုလို့ရှိရင်တော့ဒီ software ဘိုင်းတွေ game တွေ program တွေနဲ့အသားကျပြီးသားဖြစ်တဲ့ Windows လို့မဟုတ်တော့ဘဲနဲ့သူကဗျဒီ architecture တစ်ခုလုံးပြောင်းသွားတာအဲ့ဒါကြောင့်မလို့တကယ်လို့ဒီ M အတွက်ထုတ်လုပ်ထားတဲ့ app တွေပဲသုံးလို့ရမှာဖြစ်ပါတယ်ဆိုရင်တော့ဘယ်သူမှဝယ်ကြမှာမဟုတ်ပါဘူးဒါမျိုးကအမြဲထွက်နေတာတော့မဟုတ်ပါဘူးဈေးကွက်အနေထားအရတော်တော်ကြာမှသာထွက်လာတာဆိုတော့တော်တော်များများကတော့မေ့နေကြတာပါကျွန်တော်ဟိုးအရင်ခက်ကိုပြန်သွားလိုက်မယ်ဆိုရင် Windows CE လို့ဟာမျိုးတွေရှိခဲ့တယ် chipset တွေလည်းအဲ့ဒီတုန်းကအများကြီးရှိခဲ့ပြီးတော့အဲ့နောက်ပိုင်းမှာပေါ့နော် full scale Windows ဆိုတာ M မှာကောင်းကောင်းအသုံးပြုဖို့ဆိုပြီးတော့ထွက်လာတာကဒီ Surface RT ဖြစ်ပါတယ်အဲ့နောက်ပိုင်းမှာဆိုရင်အခုကဆယ်စုနှစ်တခုလောက်တော့ဖြစ်သွားပြီ Windows RT ထွက်တုန်းကတကယ်ကိုပဲ M program တွေပဲသုံးလို့ရတာဖြစ်ပါတယ်အဲအခုနောက်ပိုင်းထွက်တဲ့ဒီ M2 မှာတော့ 64 bit app တွေကသုံးလို့ရလာတယ်လို့ပြောတယ်အဲအဲ့ဒါကြောင့်ဒီအစောပိုင်းမှာဒီ M2 ကိုကျွန်တော်လည်းသိပ်ပြီးတော့မသုံးဘူး M2 မှာအရင်တုန်းကအားနည်းချက်တွေရှိခဲ့ရဆိုလူတွေကသိပ်မသုံးကြဘူးလူတွေသိပ်မသုံးတော့ native app တွေကထွက်မလာဘူး native app တွေထွက်မလာတော့လူတွေကမသုံးအဲ့လိုနဲ့ပဲဂျာရေးသူ့မေရိုက်တဲ့ကိစ္စတွေကတော့တော်များရပါတော့တိုင်ပတ်နေရတော့အဲအခုထွက်လာတဲ့ဒီ M version မှာဘာတွေကွာသွားလဲဆိုတာကတော့ထူးခြားလားဆိုရင်တော့ထူးခြားတယ်လို့ပြောလို့ရတယ်ပေါ့နော်အဓိကကဒီ power saw ကတော်တော်လေးတက်တာပါတယ် power saw တက်တာသွားတော့ဘက်ထရီကပိုခံလာတယ်အဲဘက်ထရီပိုခံလာတာနဲ့အမြဟိုဒီနေတူကလောက်ရမယ်အလုပ်တွေကပို့ပြီးတော့အဆင်ပြေလာတယ်ဗျာပြီးတော့တခုတိထားရမှာက performance ဘိုင်းကိုလိုအပ်တဲ့ software တွေသုံးတဲ့အခါမှာတော့A64 chip တွေလိုပဲ battery အများများသုံးရတယ်ဆိုတာကတော့အဲအားလေးတော့သိထားသင့်တယ်ပေါ့နော်ဒါပေမဲ့ပပ app တွေသုံးဖို့နဲ့ဒီ M version native app တွေသုံးဖို့ကတော့ power အသိမစားဘူးပေါ့နော်တရက်လောက်ကောင်းကောင်းသုံးလို့ရတယ်လို့တော့ပြောရတယ်ဒါပေမဲ့အားနည်းချက်တချို့တွေ့ရတာကတော့ဒီ Android app တွေအားလုံးနှိပါးကကျွန်တော် M version နေပြအဲဒီ Android CPU တွေတော်တော်များကလည်းကျွန်တော် Snapdragon တွေများတာကိုအဲ့တော့ M version နေမလို့ဒီ laptop ပေါ်ကိုယူသုံးလို့ရနိုင်တာမျိုးပါအဲ့လိုဆိုလို့ရှိရင်တော့ app မှာလည်းပဲဒီ M1 chip ကိုပြောင်းပြီးတော့လွယ်လွယ်ကူကူလုပ်လို့ရလာတာတခုကဒီ emulation မရှိဘဲနဲ့ဒီဘာသာပြန်မရှိဘဲနဲ့ပေါ့နော်ဒီသူ့ရဲ့ဒီ iPhone iPad application တွေကို Mac ပေါ်ပေါ်မှာတင်သုံးလို့ရလာတယ်အဲ့တော့ Mac OS မှာထုတ်တဲ့ဟာတွေကိုလည်းပဲဒီ iPhone iPad ပေါ်မှာရအောင်လှုပ်လာဖို့ Twin Fan ဒီဘူကပို့ပြီးတော့အရင်ကတည်းလွယ်ကူသွားတယ်ဆိုရင်အားသာချက်နှစ်ခုရှိတာတော့တွေ့ရမှာဖြစ်ပြီးတော့ဒီ M2 version မှာကတော့နော် Windows on M ပေါ့နော်ဒီ M version Windows မှာကတော့ Android subsystem ကအခုတော့လောလောဆယ်ဆယ်တော့ထည့်ပေးထားတာကိုတော့ကျွန်တော်မတွေ့ရသေးပါဘူးအဲအားအကြောင်းမလို့ဒီ M1 နေလို့မျိုးအားသာချက်လို့ပြောလို့တော့မရတော့ဘူးပေါ့နော်အဲ့တော့လေကျော်လေးကနည်းနည်းတော့ရှည်သွားတယ်အားအကြောင်းတစ်ခုတိထားရမှလေးတော့ရှိတယ်ပေါ့နော်အသစ်ထွက်လာတဲ့ Vivo Book ကိုမှ AI ပါဝင်လာတယ်အဲ့ဒါလေးပဲကြည်ပြီးတော့မှာမယ်ဆိုရင်တော့တိတ်ပြီးတော့မဟုတ်သေးဘူးလေနော်အဲ့ဒါကြောင့်သူရဲ့ဒီတမိုင်းချောင်းနေဟိုဟိုဒီဒီကျွန်တော်ကဘလို့မျိုးအနေထားလေးတွေရှိလဲဆိုတာလေးတွေကိုအခုလေကျော်လေးရှည်ပြီးတော့ရှင်းပြပေးနေတာဖြစ်ပါတယ်။ကဲဘာဖြစ်ခုနောက်ပိုင်းမှာဒီ M chip နဲ့လာတဲ့ brand တော်တော်များများတဲ့ကမှကျွန်တော်သုံးပြခဲ့တဲ့ဒီ Asus Vivobook S50 ဒီ M version ပေါ့နော် M version အကြောင်းနဲ့အဓိကကတော့ကျွန်တော်ဒီ laptop ကို review လုပ်ချင်တယ်ဆိုတာထက် M laptop တွေကိုအခုချိန်မှာဝယ်သင့်ပြီလားဝယ်ရဘလိုမျိုးတွေအနေထားရှိလဲဆိုတာတွေကိုကျွန်တော်ကအဓိကထားပြီးပြောပြပေးချင်တာအားကြောင့်မလို့ M version laptop တွေကိုတင်ကဝယ်ဖို့စိတ်ဝင်စားနေရဆိုလို့ရှိရင်တော့အခုဒီဗီဒီယိုအဆုံးထိကြည့်ဖို့လိုအပ်လိမ့်မယ်ဗျเนาะအဲ့တော့ display ဘိုင်းလေးကျွန်တော်စပြောအောင်ဒီဒီ laptop ရယ်ပေါ့เนาะ display ဘိုင်းကတော့အခုနောက်ပိုင်း Asus laptop တွေမှာသုံးနေကြဖြစ်တဲ့ Asus ရဲ့ Lumina OLED 3K display ကိုသုံးထားပြီးတော့ 120Hz refresh rate ရှိတယ်ဗျအဲ့တော့သုံးရတာကတော်တော်လေးအရသာရှိရယ်ပေါ့เนาะ scope လေးထိုင်လဲနေရောအရသာရှိနေတာ screen brightness ကလည်း400နဲ့ပါတာဆိုတော့ပုံမှန်နေရောင်တိုက်ရိုက်ကြနေတဲ့နေရာတွေမဟုတ်လို့ရှိရင်တော့300ကတော်တော်လေးအဆင်ပြေပေမဲ့ဒီသူ့မှာသုံးပေးထားတဲ့
ပန်တွေကကလဲပန်တွေဗျကလဲစကရင်ဆိုတော့နည်းနည်းလေးမှန်ကြီးလိုမျိုးပေါ့နော်ဒီအရေးကြားသွားတဲ့အခါဒါမှမဟုတ်အခန်းတွင်းမှာရှိရတာတွေကတင်းကိုအလင်းပြန်နေနိုင်တယ်အဲဒီမှာခုဝယ်လို့ရတဲ့ဒီတပြိုင်တည်းပေါ့နော်ဝယ်လို့ရတဲ့ Samsung Galaxy Bolt အဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီအယောင်ပြန်တော့ short ချပေးတဲ့ဒီကုတ်တင်ကိုဒီစကရင်မှာထည့်ထားပေးလာတော့တွေ့ရတယ်အဲ့လိုမျိုးလေးရမယ်ဆိုရင်တော့ပိုကောင်းမယ်လို့တော့ထင်တယ်ဒါပေမဲ့အဲ့ဒါလေးနည်းနည်းစည်းပိုကြီးတယ်ဗျထားပါတော့เนาะအဲစကရင်အကြောင်းကတော့ဒီ ASUS review လောက်တိုင်းမှာဒါ hari ပဲအဲ hari ပဲဆိုတော့တိတ်ပြီးတော့အများကြီးတော့မပြောတော့ဘူးပေါ့เนาะကျွန်တော်ပို့လို့ editing လုပ်ရင်းနဲ့အဲကြည့်ရတာကတော့တော်တော်လေးအရသာရှိပြီးတော့အဆင်ပြေတယ်လို့ပြောလို့ရတယ်အဲ့လောက်ပဲပြောပြီးတော့ကျွန်တော်အခု keyboard ပိုင်းလေးနည်းနည်းဆက်သွားမယ်ဗျာ keyboard ပိုင်းမှာဆိုလို့ရှိရင်တော့ဒီ ASUS ရဲ့ Vivo Board တွေကဇန်ဘုတ်ဒီမှာတုံးထားတဲ့ keyboard တွေကို Vivo ပို့တင်ပေးလိုက်တယ်လို့တော့မြင်တယ်ဗျာအရသာတော့ကျွန်တော်ဇန်ဘုတ်တလုံးကိုရိုက်နေတဲ့အရသာမျိုးရရတယ်နောက်ပြီးတော့ကိုပိုင်းလော့ကီးပါလာတယ် ASUS နဲ့ Microsoft နဲ့ပေါင်းပြီးတော့ထုတ်ထားတဲ့ဒီကိုပိုင်းလော့ Black PC ဆိုတာကိုဒီ laptop မှာတုံးလို့ရလာတယ်အဲ့တော့ဒီကိုပိုင်းလော့ Black ကဘာတွေလုပ်လို့ရလဲဆိုတော့အဓိကမိတ်ဆက်ပေးထားတာတွေကတော့ဒီ Co-creator ဆိုတဲ့ app ထဲမှာကျွန်တော် AI ကိုပုံဆွဲခိုင်းလို့ရမယ်ပြီးတော့ဘာသာစကား30ကျော်တဲ့ကမှအင်္ဂလိပ်ကိုတရိုက်ဘာသာပြန်လို့ရတယ် Live Caption ဆိုတာတုံးလို့ရမယ်နောက်ပြီးတော့နာမည်ကြီး feature တစ်ခုပြည့်တယ် Record ဆိုတာ Record ဆိုတာကတော့ဒီကိုတုံးထားတာဒီကို Screen Shot လို့မျိုးဟာတွေလုပ်ထားပြီးတော့မှတ်ထားပြီးတာပေါ့နော် Memory နည်းနည်းနဲ့မှတ်ထားပြီးတော့နောက်ပိုင်းမှာအဲဒါလိုရင်လိုအပ်တယ်လို့ပြန်ရှာလို့အဲရလာမှာဖြစ်တဲ့အဲအားဒါကလည်းပဲ6လပိုင်းမှာတုံးလို့ရမယ်ဆိုတော့ရိုတိတ်တော့စိတ်မကောင်းဘူးရေဗျစဉ်းစားကြည့်လေဗျဝယ်ပြီးွားပြီအခုတုံးကြည့်နေနေပြီတုံးလို့မရဘူးပေါ့နော်အခုမြင်နေတိုင်းပဲကျွန်တော်တုံးကြည့်နေတာဆိုလို့ချင်းဒီတော်တော်လေးတော့စုံနေပြီဒီ beta program ပိုင်းလည်းကျွန်တော်တုံးကြည့်ကြည့်ရေပေါ့နော်ပါမလားလို့မရဘူးဗျကျွန်တော်ပဲမတုံးတက်တာလားမလုတ်တက်လာတာလားမသိဘူးပေါ့နော်လောဆယ်ကျွန်တော်မတုံးရသေးပါဘူးအဲ့တော့အဲ့ဒါကအဲ့တိတ်ပြီးတော့ကျွန်တော်ပြောစီရတိတ်မရှိဘူးလို့ပြောလို့ရရဗျဒီတက်လက်စာတွေထပ်ပြီးတော့ပြောရမယ်ဆိုရင်ဒီ keyboard ပြီးတော့ touchpad ပေါ့နော် touchpad မှာတုံးထားပေးတဲ့ gesture လေးတွေကဒီ laptop နဲ့ multimedia ဘိုင်းတုံးတဲ့အခါမှာပို့ပြီးတော့အစင်ပြည်တာကဒီကြာကြာတုံးလီပို့တိတာလီဆိုပြီးအထက်ထဲမှာပါတယ်ဗျပြီးတော့ click လောက်ရတာကလည်းပဲအရင်လိုအတန်အကျဉ်းကြီးမထွက်တော့ဘူးတောက်တောက်တောက်ဆိုတဲ့အတန်အကျဉ်းကြီးမထွက်တော့ဘဲနဲ့တိုးတိုးလေးပဲဆိုတော့ဒီ silent clip ဖြစ်သွားတာလေးကပို့ပြီးတော့ဒီ laptop ကို premium စံတယ်လို့ခံစားရစီတယ်ဗျကျွန်တော်မှားထားတဲ့အလုံးကတော့ဒီ S50 ဆိုတော့ 15.6 လက်မှတ် model ဖြစ်ပြီးတော့ specification တွေအရာဒီ Snapdragon 8 Elite တော်တော်များများတဲ့ကမှ12 thread နဲ့ 3.4GHz ပါတဲ့ chip ကိုပဲတုံးထားပေးပြီးတော့ NPU က 45 တော့ရမယ် RAM က32GB LPDDR5 8ကိုတက်ဆင်ပေးထားပြီးတော့ဒီ on board ပဲတက်ဆင်ပေးထားတယ်ထပ်တိုးဖို့ကတော့တိတ်ပြီးတော့မျောလင်းလို့တော့မရဘူးပေါ့နော်အဲသူ့မှာတစ်ခါထည့်ပေးထားတာဆိုတော့နောက်ပြီးတော့ SSD က PCIe Gen 4 1TB နဲ့ channel spec တွေကတော့အခုကျွန်တော်ဒီဘက်ဘေးမှာပြထားပြီးပါပေါ့နော်အဲ့မှာမြင်တဲ့အတိုင်းပဲဒါကျွန်တော်ဝယ်ပြီးတော့တုံးပစ်ခဲ့တဲ့ version ရဲ့ specification တွေပဲဖြစ်ပါတယ်ဒီ laptop မှာကျွန်တော်မျောလင့်ထားတဲ့ battery time ကတော့တော်တော်လေးခဏကိုတော့တွေ့ရတယ် battery ကတော့ဒီတစ်ယောက်နဲ့တစ်ယောက်ကတော့အသုံးပြုပုံကိုမူတည်ပြီးတော့ကွာခြားနိုင်ပေမဲ့ကျွန်တော်သုံးကြည့်ရတယ်လို့ပေါ့နော်ကျွန်တော်ရဲ့ pattern alike အစုံသုံးနာကောင်မှ10နာရီဝန်းကျင်လောက်ခဏဖြစ်ပြီးတော့ဒီ standby time ကတော်တော်လေးအားစားတက်တာလာတယ်တရအပြည့်ကနေတရက်လုံးနီးပါကျွန်တော် set မပိတ်ပဲထားရအောင်မှ 5% လောက်ပဲကုန်တယ်တခါလေးနည်းနည်းလေးပဲကုန်တယ်ပေါ့နော်မသုံးမဲ့ဆက်ဖွင့်ထားလိုက်တာပေါ့နော်ဆက်ကိုဖွင့်ပြီးတော့ဒီပိတ်ထားလိုက်တာ9ရက်လောက်ကို45ရာခိုင်နှုန်းတော့ညော့တာသွားတာတော့တွေ့ရတယ်ဆိုတော့ဒီ MacBook တွေလောက်တော့အရင်အားစားတက်တာနေတဲ့အထက်တော့မပါသေးဘူးအဲ့တော့အရင် Windows တွေတက်တော့နည်းနည်းလေးတော့ပို့ပြီးတက်တာလာရေးလို့ပြောလို့ရတယ်ပေါ့နော်ဒီ Ambition ရဲ့အားသာချက်တစ်ခုလို့အဲ့ဒါတော့ပြောလို့ရလိမ့်မယ်ဗျနောက်တစ်ခုဖြစ်တဲ့ဒီ App တွေ300ရာအစဉ်ပြေလာလားဆိုတာမေးစရာတစ်ခုဖြစ်လာပါတယ်တော်တော်များများကတော့300ရာကျွန်တော်ပေါ့ပေါ့ပါးနဲ့အစဉ်ပြေတာကိုတွေ့ရတယ် Test Manager ပါပေါ့နော်အခုဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်း Native App တွေတော်တော်များများက Run နေတာကိုတွေ့ရမယ် H80 system လုံးလုံးနေတဲ့ဟာကြီးလည်းတွေ့ရမယ်ပေါ့နော်တချို့ App တွေကလည်း install တင်လို့အစင်မပြေဘူးပဲလုံးလုံးတင်လို့မရတာတွေရှိတယ်တခုစီတော့ကျွန်တော်စာရိုက်ပြီးတော့မပြတော့ဘူးပြသူတို့ကြေညာထားလေးတွေကကောင်းကောင်းသုံးလို့ရတယ်လို့တော့ပြောပေမဲ့ Premiere Pro လိုမျိုး editing app တွေမရသေးတာကတော့တိတ်တော့မတားရဘူးပဲကျွန်တော်အခုလောလောဆယ် editing အတွက်က DaVinci Resolve ကထုတ်ပေးထားပေမဲ့ဒီ Windows ဆိုရင်တော်တော်များများက Premiere Pro နဲ့ကရင်းနှီးနေပြီလေအဲ့တော့ဒီအဲ့လိုမရတာတွေကို AGC version ရလာဆိုတော့ emulator နဲ့ရလာဆိုတော့ twin လို့ကတော့မရပြန်ဘူးဗျဒီလောလောဆယ်ဆယ်ကျွန်တော်စီရောက်ခါသားကဆိုလို့ရှိရင်ဒီ Adobe package မှာဘာတွေရလဲဆိုတော့ Photoshop ပါတယ် Lightroom ပါတယ် Acrobat ပါတယ်ပြီးပြီလက်ငါးချောင်းမပြည့်ဘူးเนาะအခုနောက်ပိုင်းမှာတော့နည်းနည်းလေးလက်ငါးချောင်းလေးတော့ကျော်လာပြီလို့ပြောလို့ရတယ်အဲ့တော့ editing ကတော့ဒီ emulation နဲ့လုပ်လို့မရဘူးတော့မဟုတ်ဘူးဗောနော်ရတော့ရပြီမဲ့ဒါပေမဲ့တော်တော်လေးကိုအဆင်မပြေလို့ Adobe ကတားထားရထင်ပါတယ်ထုံးစံတိုင်းပဲလीအစင်မပြေဘူးဆိုရင်နားရည်ညည်ဦးမှာပွတ်စီပွတ်စီရေနော်အတန်ကြီးထွက်လာဦးမှာဆိုတော့အရင်ဆိုးွားလုံးနေလေအဲ review ကြီးကကောင်းမှာမဟုတ်ဘူးလीအဲ့တော့ဒါကြီးက ambassador ကြီးကဘယ်လိုဖြစ်တဲ့ဘာညာ
အတန်ကြီးကကြားမှာဆိုတော့အဲ့လိုမျိုးမဖြစ်အောင်ကြိုတင်ပြီးတော့ကာကွယ်ထားရတယ်လို့ကျွန်တော်ကတော့မြင်တယ်။ဒါမဲ့ဖြစ်ဖြစ်ချင်း emulation နဲ့သုံးလို့အစင်ပြေအောင်လုပ်ပေးသွားမယ်လို့တော့ပြောတယ်။နေတင်မဟုတ်ပေမဲ့လည်းအစင်ပြေပြေသုံးလို့ရတယ်ဆိုရင်ပဲမစိုးပါဘူး။အစင်မပြေတာတခုက game ဆော်ရတာဗျ။ဘလို့ပဲ bus mat တွေကောင်းတယ်ပဲပြောပြောပေါ့နော် CPU တွေပဲ bus mat တွေကောင်းတယ်ပဲပြောပြောဈေးချင်းရှင်လိုက်လို့ရှိရင် Intel ကထုတ်ထားတဲ့အခုလက်ရှိမှာဒီ Core Ultra 7နဲ့ကအတူတူလောက်ပဲ။အဲ့တော့အဲ့ဒီမှာရနိုင်တဲ့graphic performance လောက်တော့ရနိုင်ဦးမှာမဟုတ်ဘူးဗျ။ရုံသုံး laptop တော်တော်များများမှာပြီးရင်ဆော့လို့ရတဲ့ game တွေကတော့တော်တော်များများကတော့ဆော့လို့ရမယ်။အဓိကကျွန်တော်ခဏဆော့ပြတဲ့ပေါ့နော်။ဘယ် laptop မှာမဆို run လို့ရနိုင်တဲ့ Dota 2ကတော့တော်တော်လေးအစဉ်ပြေပြေ run လို့ရတယ်။အဲနောက်ပိုင်းဘယ်လို Dota သွားမလဲတော့မသိဘူးပေါ့နော်။ M1 လို့ပဲလူတွေနဲ့အသားကျနိုင်လောက်ဆိုတာကတော့စောင့်ကြည့်ရမယ်အနေထားထဲမှာတော့ပါတယ်။ API ကတော့အခုလောလောဆယ်ဆယ်အစဉ်မပြေသေးဘူးလို့တော့ပြောလို့ရတယ်ဗျ။အခု gameplay ကြည့်ရတာတော့တော်တော်များများကတော့မပြောတတ်ဘူးဗျာအစင်မပြေဘူးလို့လည်းပြောလို့ရတယ်ဗျဒါမဲ့လည်းပဲဒီလိုမျိုး office laptop တလုံးအနေနဲ့ game ဆော့ဖို့လည်းပဲဘယ်သူမှလည်းပဲတိတ်ပြီးတော့ဝယ်မယ်လို့တော့လည်းမထင်ပါဘူးအဲ့တော့ကိုဘတာကိုပဲကိုရဲ့အသုံးပြုတဲ့ pattern လေးတစ်ခုနဲ့ပေါ့နော်ဘယ်လိုအနေထားရှိလဲဆိုတာလေးကတော့နည်းနည်းလေးတော့တွက်ချက်ပြီးတော့ဝယ်ရမယ်အနေထားတစ်ခုတော့ရှိတယ် performance မှာအနေနဲ့ကကောင်းတယ်လို့တော့ပြောလို့ရပါမယ် M version ဖြစ်တဲ့အတွက် M2 မလောက်နဲ့နိုင်ရှင်ရင်တော့အဆင်ပြေနိုင်ပါမယ်ဒီကြားထဲမှာအခုဆိုဗျာ M3 ထွက်တာပေါ့မှာအခုနောက်ပိုင်း M4 တောင်ထွက်နေပြီဆိုတော့အဲ့ဒါနဲ့ရှင်လိုက်ရင်တော့ performance ဘိုင်းကနေနဲ့အထက်ပါသွားပြန်ရောဒါမဲ့လည်းဒီ platform တစ်ခုမတူတာကြီးကိုနိုင်ရှင်ရတာကြီးကတမျိုးကြီးပဲဗျာ Windows မှာသုံးလို့ရမယ် app တွေမှာအဆင်ပြေမယ်ဆိုရင်လည်းပဲ Windows ပဲရွေးရမှာမလို့ bus mat တွေကြည်ပြီးတော့ဘောနော်ကောင်းတယ်လို့ပြောလို့ရနိုင်ပါမယ်တကယ်လက်တွေ့သုံးပြီးတော့ကိုသုံးတဲ့အပေါ်မှာမူတည်ပြီးတော့အစင်ပြေမှုမပြေမှုလေးတွေကတော့အနည်းငယ်ကွဲလွဲမှုတွေကတော့ရှိနေဦးမယ်ဗျ။ဘက်ထရီကြာကြာခံလားဆိုတော့လေအထင်တလောက်ခံတဲ့အထဲမှာတော့ပါမနေဘူး။ဘလို့ပဲဖြစ်ဖြစ် SLA chip ကပေါ့နော်ဒီ Pico မရှိဘူးဆိုအောင်တော့ Intel and AMD လောက်ဒီ power မစားတာတည်တည်ချာချာဖြစ်ပြီးတော့ဒီပေါ့ပေါ့ပါပါ Word A0 နဲ့တခြားသောဟာတွေပေါ့နော် Office လောက်ပဲသုံးမယ်ဆိုလို့ရှိရင်တော့ကြော်ညာထားသလောက်မဟုတ်ပေမဲ့10နာရီလောက်စေနိုင်အထက်လောက်ပေါ့နော်ခန္ဓာကိုတော့တွေးရပါမယ်ကျွန်တော်သုံးနေတဲ့ပတ်တန်အတိုင်းပေါ့နော်ဟိုကလိဒီကလိရှောက်ကလိဟိုဟာလေးဒီဟာလေးသုံးအဲ့ဒီနေ့ပိုင်းလောက်အဲ့လိုမျိုးပတ်တန်လေးဟိုဟာနည်းနည်းလေးပြောင်းပြီးတော့သုံးလိုက်မယ်ဆိုလို့ရှိရင်ပေါ့နော်အထူးသဖြင့် native app တွေမဟုတ်တာတွေသုံးမယ်ဆိုရင်ပို့ပြီးတော့ဘက်ထရီကအားမခံတော့6နိုင်9နိုင်လောက်ပဲခံနေတွေးရတယ်ဆိုတော့ဘာဝါစားသုံးမှုကနည်းတယ်သာပြောတာပေါ့နော်ဘယ်လိုမှမသိဘူးပေါ့နော်နောက်ပြီးတော့ဒီပါဝါစားသုံးမှုနည်းတယ်ဆိုလို့ရှိရင်ဗျာအပူကတိတ်မထွက်ရဘူးလေအဲ့တော့အပူတိတ်မထွက်ရတော့ဖန်မပါဘူးလားဆိုတော့လည်းမဟုတ်ဘူးဗျ M1 နေတော့ M1 MacBook Air ထွက်တော့ဖန်မပါဘူးဒါပေမဲ့အခုဒီမှာကဖန်ကနှစ်ခုတောင်ပါတယ်နှစ်ခုပါတာကမှဘယ်လိုပြောမလဲပူလားဆိုတော့ပူတယ်လို့ပြောလို့ရတယ်အခုကျွန်တော်တို့ဒီမှာကຫນွေဘက်ဗျာຫນွေဘက်ဆိုတော့ပေါင်ပေါ်တွေပါတင်သုံးလို့ရှိရင်ပို့ပြီးတော့တည်တာရယ်ဗျာအဲ့တော့ဖန်နှစ်ခုလည်းပါလာတာဆိုတော့ပူတယ်ပူတာနဲ့ထအလေတယ်ပေါ့နော်အဲ့တော့အတန်ဟထွက်အောင်ပါဗျာအတန်ထွက်လာကဒီတည်တာလားဆိုတော့အတန်ထွက်နေတယ်ပန်ကလဲနေတယ်ဆိုတာကိုတော့တိတယ်အထဲထဲမှာတော့ပါတယ်လို့ပြောလို့ရတယ်အဲ့တော့အားလုံးခြုံပြောရမယ်ဆိုလို့ရှိရင် hardware ဘိုင်းနဲ့ software ဘိုင်းကနှစ်မျိုးခွဲပြောမှာပဲရလိမ့်မယ်အရင်တော့ကျွန်တော်အရင်ဗီဒီယိုမှာဆိုလို့ရှိရင် unboxing လုပ်ရင်းနဲ့ hardware ဘိုင်းတွေကကျွန်တော်တော်တော်များများပြောသွားပေးခဲ့ပြီးပြီပေါ့နော် hardware ဘိုင်းကဒီကျွန်တော် certification တွေကိုဒီမှာရှာကြည့်လိုက်ရင်လည်းတိတယ်ဗျာအဲ့တော့ဘာရီကောင်းလာလဲဆိုတာလေးကျွန်တော်ပြောပြပေးမယ် vivo တစ်ခုအနေနဲ့ display ဘိုင်းကတော်တော်ကောင်းလာတာကိုတွေးရမယ်သုံးရတာကအလုံးကအနစ်ကြတယ်နောက်ပြီးတော့ track back က silent ဖြစ်သွားပြီးတော့ gesture တွေလည်းပါလာတယ်ဆိုတော့နေ့စဉ်သုံးရတဲ့အခါမှာတိတိတတအဆင်ပြေလာတာကိုတွေ့ရတယ်ပြီးတော့ design မှာဆိုလို့ရှိရင် window hello face and lock နဲ့ sound quality မှာဆိုရင်လည်းကိုသုံးနေတာက vivo ဖို့လို့မထင်ရတော့ဟိုတိုးတက်လာတာဆိုတော့သုံးရတာကตายရပါမယ်မตายရတာကဈေးရစားတာဗျဒေါ်လာ1300အခုချိန်မှာဆိုလို့ရှိရင်ဈေးရမြန်မာငွေဈေးတွေနဲ့ဆိုရင်တော်တော်လေး e စိတ်နေပြီလို့ပြောရတယ်သိန်း90လား60လား80လားအဲ့လောက်ကြီးဖြစ်နေမှာပေါ့နော်အဲ့တော့ vivo ဖို့တလုံးအဲ့လောက်ကြီးပေးရမယ်ဆိုတာကြီးရောနည်းနည်းဟာတာကြီးတော့ဖြစ်ကောင်းဖြစ်နေလိမ့်မယ်နော်အဲ့တော့ hardware ဘိုင်းနေရတော့သုံးရတာအနစ်ကြတလူဈေးကြီးရလဲ vivo ဖို့တလုံးဆိုရင်မဲ့လုံးဝ e စိတ်နေတာဗျအဲ့တော့ဒီချိန်မှာဒီ laptop တွေမဟုတ်ပေါ့နော် SL chip နဲ့ laptop တွေဝယ်ဖို့ညွှန်းချင်လားဆိုရင်တော့ no ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့လောက်ကြီးညုံးဖို့အစဉ်ပြေတဲ့ထဲမှာတော့မပါသေးဘူးနေတရတဲ့ software တွေကလည်းပဲအခုချိန်မှာနည်းနေသေးတယ်ဈေးကလည်းပဲတက်တာတဲ့ထဲမှာမပါဘူးသူ့ရဲ့ emulator ကလည်း M1 ထွက်တုန်းကလိုမျိုး Intel version 3ပို့ထုတ်ပေးထားတာလောက်အစဉ်ပြေမှုမရှိသေးဘူးပြီးတော့ power စားသုံးမှုကလည်းနည်းတယ်ဆိုရင် performance တွေပိုခိုင်းလိုက်မယ်ဆိုရင် battery ကပိုစားလာတဲ့အပြင်ကို fanless ကလည်းမဟုတ်ဘူးအဲ့တော့ fanless မဟုတ်တော့ fan ကလည်းနှလုံးပါလာတယ်ဗျပ
ေါင်ပေါ်တင်သုံးမယ်ဆိုရင်တိတိတတလေးပူလာတာကိုခံစားရစီတယ်ပြီးတော့ဖုန်းတွေမှာသုံးထားတယ်လို့ပဲခွက်ခွန်းမို့လို့ဆယ်လူလာပါလားဆိုလဲဆယ်လူလာဘာရှင်းလဲပဲမရပါဘူးအဲ့တော့ software ရဲ့အစုံလင်ကောင်းကောင်းအလုပ်လုပ်ဖို့ကလည်းစောင့်ရအောင်မယ်အဲ့ဒီအပြင်ကောင်က laptop တွေမှာဒီ M chip ပါတဲ့ laptop ဝယ်မယ်လို့စင်စာတိုင်းထွက်လာတာတခုကမက်ဖို့အပြင်မရှိဘူးဗျအဲ့ဒါကြောင့်မဲဒီ window ဘက်ကဆရာကြီးတွေခေါင်းချင်းဆိုင်ပြီးတော့ဘောနော်စင်စာပြီးတော့ထုတ်လိုက်တာကိုပိုင်းလော့ black pc လို့ကျွန်တော်တို့ထင်တယ်အဲကိုပိုင်းလော့ black pc ရဲ့ဘာကြီးပါဆိုထုတ်ပေးလိုက်တယ်ပေါ့နော်အဲတော့45တော့ရှိတဲ့ mbu performance ကြီးကိုထည့်ပေးလိုက်တယ်ပြီးတော့အခုခေတ်စားနေ AI နေရာတိုင်းမှာ AI လို့ပြောနေကြာကြီးကိုအခုကိုပိုင်းလော့ black pc မှာ AI လုံဆောင်ချက်တွေကို on device အနေနဲ့ရမယ်လုံးဝလုံခြုံမှုရှိပါမယ်ဆိုပြီးတော့တို့ကထုတ်ပေးလိုက်တယ်ဗျာ share ကြော်ညာပြီးတော့ထုတ်ပေးလိုက်တယ်အဲတော့ကိုပိုင်းလော့ key ဒီမှာပါလာတယ်ကီးဘုတ်မှာပါလာတယ်အဲ့တော့အဲ့ဒါနှိပ်လိုက်ရင်မသိတဲ့အတိုင်းပဲကိုပိုင်းလော့ကထူကြွားလာဆိုတော့အရင်ကတော့မထူကြသေးဘူးအချိန်မှာ browser ကြီးပဲပေါ့နော်ကိုပိုင်းလော့ .microsoft.com ဆိုပြီးတော့ရောက်သွားပါဗျာ software တစ်ခုလိုပါဗျာအဲ့တော့တခုထူကြွားလာဆိုရင်တော့တခြား laptop တွေလည်းရနေပြီဗျာတိတ်ပြီးတော့မထူကြောက်လို့ပြောလို့ရတယ်ဒီကိုပိုင်းလော့ black pc မှာပဲရတာဆိုလို့ရှိရင်တော့ recall function ရပေမဲ့6လပိုင်းအထိကတော့ရမှာမဟုတ်သေးဘူးတိတ်မသားရသေးဘူးเนาะ real time translate လောက်တာကလည်းပဲအဆင်ပြေတယ်ဒါပေမဲ့နှေးသေးတယ်ပြီးတော့မြန်မာမရတာတော့တည်ကြတယ်အင်္ဂလိပ်လိုဆိုရင်လည်းနှေးသေးတယ်တိတ်ပြီးတော့မသားရပြန်ဘူးနောက်ကြံတာကတစ်ခုပဲရှိတော့ဗောနော် co creator function အဲ့ဒါကလည်းပဲအခုမြင်းတဲ့အတိုင်းပဲအရင်တာရမနေသေးဘူး selling point တစ်ခုမဟုတ်ဘူးလို့တော့ကျွန်တော်ထင်တယ်ဗောနော်ဒီဟာအတွက်ဒီ laptop ကိုဝယ်ရမယ်ဆိုရဲအနေထားတစ်ခုတော့မရောက်သေးဘူးအခုကျွန်တော်အခုပုံဆွဲပြနေရဆိုလို့ရှိရင်မြင်းတဲ့အတိုင်းပဲဗောနော်ကားပုံนี่ซွဲကြည့်တယ်ဟိုပုံဒီပုံนี่ซွဲကြည့်ရေပေါ့เนาะဒီဘက်ပေးရဟာလေးကိုซွဲတင်လိုက်မယ်ဆိုလို့ရှင်တော့အခုမြင်တဲ့အတိုင်းပဲနည်းနည်းလေးပုံစံလေးတွေကတော့ပြောင်းသွားပြင်မဲ့ခလေးကစားစရာတခုတာတာလောက်ပဲလို့တော့ကျွန်တော်ပြောရင်နည်းနည်းလေးများမြင်များသွားမလားပေါ့เนาะအဲ့တော့ကိုတိုင်းပဲအဆုံးဖြတ်ပေါ့เนาะတကယ်ကလိလို့ရတယ်ရှိုးတော့မှာတော့ပြီးတော့ကလိကြည့်လို့ရတယ်ဆိုတော့တော့ကလိကြည့်လိုက်ပေါ့เนาะအဲ့ဒါလေးကတော့ပို့ပြီးတော့အဆင်ပြေလေးမြင်ဒီနေရာမှာတော့ကျွန်တော်နည်းနည်းခေါင်းရှောင်လိုက်ပါမယ်အဲ့တော့ဒီ end window တခုအနေနဲ့ဒီလောက်တိုးတက်လာတာလေးကတော့တကယ်ချီးကျူးစရာပါအရင်တော့ကတော်တော်လေးအဆင်မပြေခဲ့တာပေါ့နော်အသုံးရတာကလည်း office and multimedia ဟိုဒီလောက်ပဲဆိုလို့ရှိရင် battery ကလည်းတော်တော်လေးခံတယ်10နာရီအထက်ခံတယ်ဆိုတော့ဒီ 1D battery ပေါ့နော်ရုံးချိန်လောက်မှကောင်းကောင်းလေးသုံးလို့ရမယ်အနေထားရှိတယ်ပြီးတော့ office အတွက်ကလည်းပဲကျွန်တော်တို့ဒီ native app တွေရတာဆိုတော့ battery ကတေချာပေါ့ခံတယ်ကျွန်တော်လိုမျိုးဟိုရှောက်တုံးဒီရှောက်တုံးလှုပ်ပြီးတော့အခုလိုမျိုးပြောနေတာမဟုတ်ဘူးဆိုရင်တော့ဘက်ထရီကတော့နည်းနည်းလေးတော့ခံမဲ့အထက်မှာတော့ပါပါတယ်အဲ့တော့ပြောချင်တာကဗျာ laptop ဆိုလို့ရှိရင်ဒါပဲဝယ်ရရရှိတာဆိုလို့ရှိရင်တော့တမျိုးပေါ့နော်အခုချိန်အစ်စ်ဝယ်မယ်ဆိုလို့ရှိရင်ဒီ Intel AMD အစားဒီဟာဝယ်မယ်ဆိုရင်တော့ကျွန်တော်ကတော့တိတ်ပြီးတော့အာမပေးချင်သေးဘူးစဉ်းစားကြည့်ဗျာဒီဈေးကြီးနဲ့အလောက်ပဲပြောမယ်ပေါ့နော်တခုရှိတာခုနောက်ပိုင်းဈေးတွေတက်တာလာပြီးတော့ရွေးချယ်စရာတွေပေါ့နော်နောက်ပိုင်းမှာသူကရွေးချယ်စရာတွေများလာမယ်ဈေးတွေလည်းတက်တာလာမယ် app တွေလည်းအစင်ပြေလာပြီးဆိုလို့ရှိရင်တော့တမျိုးတစ်ပုံကျွန်တော်ရဲ့ဇကားတွေကျွန်တော်ရဲ့ထင်မြင် user ချက်တွေနဲ့အခုဗီဒီယိုရဲ့4 သိန်းလေးကလည်းပဲနည်းနည်းခန်းစားချက်တွေမပါဘဲနဲ့နည်းနည်းလေးပြောင်းလဲခြင်းပြောင်းလဲသွားနိုင်လေလို့ကျွန်တော်ပြောလို့တော့ရတယ်ဗျအဲ့တော့ညံ့ညံ့ဝယ်ကြပါကျွန်တော်ကတော့တတ်နိုင်နေဆိုရင်ဝယ်ကြပါလို့အကြံပေးခြင်းတယ်ဒါပေမဲ့လည်းပဲဘယ်လိုပြောမလဲမဝယ်ဘူးဆိုလို့ရှိရင်လည်းဗျာသိတယ်မလားကျွန်တော်ကမဝယ်နဲ့လို့ပြောလို့မကြိုက်သေးဘူးမဝယ်သေးဘူးဆိုလို့ရှိရင်လည်း native app တွေကထွက်မလာပြန်ဘူးဗျအဲ့တော့လူတွေမသုံးလို့ native app တွေမရှိဘူး native app တွေမရှိတော့လူတွေကမသုံးတော့ဘူးအဲ့တော့ဒီ end version ရဲ့လည်းတိုးတက်လာမှာမဟုတ်ဘူးအဲ့တော့တတ်နိုင်နေဝယ်သုံးကြည့်ခြင်းနဲ့ဒီ office လောက်ပဲသုံးမယ်ဘာညာတာတကာနဲ့နောက်ပိုင်းမှာမျောလင်းချက်တွေလည်းရှိသေးတယ်ဆိုလို့ရှိရင်တော့ဝယ်သုံးကြပါလို့တော့ကျွန်တော်အကြံပေးခြင်းပါတယ်ဒီ video ကတော့လောက်ပါပဲနောက်ပြီးတော့ကျွန်တော်တခုပြောချင်တာလေးကြံခဲ့တယ်ဗျကျွန်တော်ရဲ့အခုဒီ YouTube နဲ့ဒီကိုရီးယားမှာနေရသူတွေဆိုရင် coupon ဆိုတဲ့ app နဲ့ကျွန်တော် collab လုပ်ထားပါတယ်ကျွန်တော်ရဲ့အခုဒီ video ထဲမှာပါတဲ့တော့ဒီ shopping bag လေးပဲဖြစ်ဖြစ်ဒီ description ထဲမှာထည့်ထားပြီး link လေးပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့အခုကျွန်တော်ပြထားတဲ့ဒီပစ္စည်းကိုမဝယ်လဲရပါတယ်အခု link လေးကိုနှိပ်လိုက် coupon နဲ့ကိုတိုက်ရိုက်ရောက်သွားမှာဖြစ်ပြီးတော့ဒီပစ္စည်းကိုမဝယ်လဲရတယ်အဲ့လိုမျိုး link လေးကိုရောက်သွားပြီး coupon app ထဲကိုရောက်သွားပြီးဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ sub box မှာဘလို login နဲ့ပစ္စည်းပေါ့နော်အဲ့ဒါကိုရိုက်ရှာပြီးတော့မှာမယ်ဆိုလို့ရှိရင်ကျွန်တော်ကိုကူပန်ကနေပြီးတော့ percentage တခုပေးမှာဖြစ်ပါတယ်အဲ့ဒါအဲ့ဒီအတွက်ကျွန်တော်ကို direct support လုပ်ချင်တယ်ဆိုလို့ရှိရင်ကူပန်ကနေပစ္စည်းတခုခုမှာစရာရှိရဲဆိုလို့ရှိရင်ကျွန်တော်ရဲ့ link လေးကိုနှိပ်ပြီးတော့မှာလို့ရပါတယ်ခင်ဗျာဒီနေ့ video တော့ဒီလောက်ပါတယ်အဆုံးထိကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်